ဒီအိမ်ရိတ်ကိုနင်းဖို့နေမစင်းလာနဲ့တော့နင်းနဲ့ကလည်းတားမိခံပြက်ပြီနော်အဲ့ဒါဆိုရင်လည်းမိုးရပိုင်ခွင့်နေအခုပြန်ပေးလိုက်တော့နင်းရမြငေါ့လာပြီးချိတ်ချောင်းခဲ့တယ်ဟာနင်းကငါမွေးထားတာလေအလိုမရင်ငယ်ဖြစ်ဖို့ငါမွေးထားတာမဟုတ်ဘူးမိကြီးရှင့်မရင်ငယ်မရဲ့ဘာစီကျွန်မရောက်တော့ရှင့်တကြောက်သွားတာအဲ့ဒီဇလန်းမှာဇက်သိန်းဟာမကောင်းခဲ့ပါစေဘူးတော့အဲ့ဒီဇလန်းရဲ့အလေဟာလှပတဲ့ဇက်ကွက်တွေဦးမမိရဘူးလေတမီးရဲ့အဲ့ဒီခွန်ဆိုင်တို့တန်းစားမကောင်းမွေးမဲ့ကလေးကိုငါမလိုချင်ဘူးချက်ချခိုင်းလိုက်အဖေမေခေါ်စရာမရှိတဲ့ဘွားကနေပြောအဖွားကခေါ်စရာမရှိတဲ့ဘွားရောက်သွားမယ်ဒီမှာငါစိုးပြီဆိုရင်ကတိုးကြော်တဲ့ဆယ်စဆိုးတယ်နော်လောင်းနေတာကြောင့်သေးပဲစ